1368ခုနှစ်တောတလင်းလာဆန်း၈ရက်နေ့နေ့လယ်တွင်ပဲခူးမြို့ကျုံးသားဝိပဿနာစာသင်တိုက်တွင်ဆင်းရဲခြင်းပါအပ်သောဝါတွင်ဓမ္မသဘင်ဝေဟောကြားအပ်သောလူရင်းတို့ရှင်ဝိပဿနာတရားတော်ဒုတိယပိုင်းဘုရင်တို့ပြီးခဲ့တဲ့ဘာကောင်လာပြည့်ကျော်ဒီအနေကလူရင်းတို့ရှင်ဝိပဿနာဆိုပြီးတော့တရားတစ်ပုဒ်ခေါ်ခဲ့တာပထမပိုင်းပြီးပါပြီဒုတိယပိုင်းနေနဲ့ဒီကနေ့မှာဆက်ပြီးတော့ဟောကြားနာကြမယ်ဆိုတော့မဟောမီမနာမီမှာရှင်းဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန္ဒယာသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားရှင်ရဲ့အရဟံဂုံတမသံဗုဒ္ဓဂုံဘောဂဝဂုံတို့ကိုအာယုံပြုပြီးတော့အာလုံးနမောတတဘုရားရှိခိုးနဲ့သုံးကျင်သုံးကောက်ဉာဏ်ဉာဏ်ရှိခိုးပူဇော်ကတော်ကြရအောင်နမောတတရဟတောလူမင်းနတ်မင်းယမမင်းတို့ဤဝစင်ကိုယောပူဇော်သူကိုခံတော်မူတတ်ပါဘိထသောရဟတော1500ကိလေသာမဝေကွာတော်မူတတ်ပါဘိထသောအရဟတောကိလေသာမံသဘုံယံကိုအောင်တော်မူနိုင်တော်မူတတ်ပါဘိထသောအရဟတောစိတ်ွယ်ရာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါဘိထသောသမ္မာသမ္ဗုဒ္ဓသာမဖောက်မပြန်တရားမှန်ကိုဆရာမကူတရားမူညံဖြင့်ထိုတွင်၍သိမြင်တော်မူတတ်ပါဘိထသောတတဘဂဝတော်ဣတရိယဓမ္မယတသီရိကာမပယတမိဘုံချောက်လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအာနမောနမာမိရှ िख ောပါယေအရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မံကိုလျော့၍ကရောယုကျုလက်အုပ်မိုးကရှ िख ိုးပါယိအရှင်ဘုရားအလုံးဘုရားရှင်ကိုရှ िख ိုးပူဇော်ပါဘုရားမြတ်စွာကိုရှ िख ိုးပူဇော်ပြီးတဲ့နောက်လူရင်းတို့ရှင်ဝိပဿနာဆိုတဲ့တရားတော်ဘုန်းကြီးတို့ဆက်ပြီးတော့ဟောကြားနာကြမယ်အဲ့တော့ပြီးခဲ့တဲ့တရင်ဘက်ကရှင်သာရိပုတ္တရာကိုရောမြတ်ကြီးပြတော်မူတဲ့အဖြစ်ပေါ့တရားဓမ္မကျင့်ကြံရှုပွားအထုတ်တဲ့အချိန်ခါမှာနိဗ္ဗာန်ကိုရည်မှန်းပြီးတော့ကျင့်ကြံနေတဲ့ယောဂီသူတော်ဆင်ဒုက္ခဆင်းရဲတွေကနေပြီးတော့လွတ်မြောက်ခြင်းတဲ့ယောဂီသူတော်ဆင်သည်ဘယ်တရားတွေကိုရှုရမလဲဆိုတဲ့မေးခွန်းကိုခန္ဓာကိုရှုလို့ဖြေလိုက်တယ်ပေါ့
ဘိနပရိဒ္ဓပါရှုရမယ်ခန္ဓာကိုရှုရမယ်ဒီခန္ဓာယုံ nant ခန္ဓာတွေကိုရှုမှတ်တဲ့အချိန်ခါမှာဘလို့မြင်အောင်ရှုရမလဲပေါ့ဒီမိကွန်းအတွက်ရှုွက်17မျိုးเนาะရှုွက်ဘယ်နှမျိုး7မျိုးမှပြီးခဲ့တဲ့ဘက်ကဘယ်နှမျိုးပြီး5မျိုးပြီးသွားပြီဟုတ်လား5မျိုးပြီးသွားပြီနံပါတ်1မမြဲဘူးလို့မြင်ရမယ်နံပါတ်2ကဆင်းရဲတယ်လို့မြင်ရမယ်နံပါတ်3ကခန္ဓာကြီးကိုယောဂါလို့မြင်ရမယ်နံပါတ်4ကပောက်ကွဲနေတဲ့အနာလို့မြင်ရမယ်နောက်နံပါတ်5ဘုန်းကြီးပြောခဲ့တယ်သူညောင်းအနေနဲ့မြင်ရမယ်လို့မပြောဘူးလားသူညောင်းအနေနဲ့မြင်ရမယ်နော်ဘယ်နှမျိုးလဲကဲအဲ့ဒီဒီကနေ့ဆက်ပြီးတော့သွားမယ်ရှုွက်တွေဘုန်းကြီးလင်္ကာလေးပြန်တိုင်ပြီးမယ်အလုံးလိုက်ပြီးတော့ဆိုကြည့်ညောင်းမကောင်းမှုညောင်းမကောင်းမှုဖြာနာမှုဖြာနာမှုမရှုသူစိမ့်ကြီးမရှုသူစိမ့်ကြီးညောင်းမကောင်းမှုဖြာနာမှုဖြာနာမှုမရှုသူစိမ့်မြီမရှုသူစိမ့်မြီကဲခန္ဓာကြီးကိုယ်တွေရှုမြင်သုံးသပ်တဲ့နေရာမှာဆူညောင်းနေနဲ့မြင်ရမယ်ဘယ်လိုမြင်ရမလဲဆူညောင်းများဆူဝင်တဲ့အချိန်ခါမှာအလွန်တရာခံရခက်တယ်လို့တဲ့ဒီခန္ဓာကြီးကလည်းဘုန်းတော်ပရိသတ်ကိုခံရခက်အောင်မနှိပ်စက်ဘူးလားနှိပ်စက်တယ်ဆူတွေဆူနေတယ်ပေါ့နော်အပြီးခဲ့တဲ့ဘက်ကပြောပြသားဒီနေ့ဘုန်းကြီးဆက်ပြောရမှာကခန္ဓာကိုယ်တဲ့မကောင်းမှုရဲ့လို့မြင်ရမယ်ခန္ဓာကိုယ်ဘယ်လိုမြင်ရမလဲမကောင်းမှုလို့မြင်ရမယ်ဆိုတော့မကောင်းမှုဆိုတာဘုန်းကြီးတို့ပြိဋ္ဌာန်သိတယ်မကောင်းမှုသည်အကျိုးပေးလာလို့ရှိရင်ဘာအကျိုးပေးမကောင်းကျိုးကိုပေးတယ်ပေါ့ကမ္မတက္ကတာတမာဒိဋ္ဌိညာကံကံရဲ့အကျိုးသက်ဝင်ယုံကြည်ကြတော့ကောင်းတာလုပ်ရင်ကောင်းကျိုးမကောင်းတာလို့ရင်မကောင်းကျိုးကောင်းမှုကုသိုလ်ကကျိုးပေးရင်ကောင်းကျိုးပေါ့မကောင်းမှုကကျိုးပေးရင်မကောင်းကျိုးလို့သိထားတော့ဟောဒီခန္ဓာကြီးသည်မကောင်းမှုဆိုတော့မကောင်းကျိုးမပေးဘူးလားတနေ့တနေ့ဘုန်းကြီးတို့ပြိဿဒီခန္ဓာကြီးရတာတဲ့အတွက်ကြောင့်မို့လို့အကျိုးတရားတွေခံစားနေရတယ်ကောင်းကျိုးလားမကောင်းကျိုးလားကောင်းဘူးနော်ကဲချစ်ခင်စရာနှစ်သက်စရာလို့သာကိုကနှစ်သက်သဘောထားပြီးတော့ဒီခန္ဓာကြီးပြုစုယူရလောက်ကင်ပြီးတော့ပြီးနေရတယ်။သူကအကျိုးပြီးတော့ကောင်းကျိုးလားမကောင်းကျိုးလား မကောင်းကျိုးလောက်ကျိုးရတာနဲ့မတန်ဘူး။နော်။ကဲမျက်စိနှလုံးပွဲအရာကထားတဲ့အချိန်ကစားပြီးတော့ဒီခန္ဓာကြီးအလိုလိုက်ခန္ဓာကြီးတောင်းဆိုသည်မတောင်းတာသည်မ။နော်ဘုရားတို့ပြိဿဖြည့်ဆည်းပေးရ။ဘာလို့လဲ။လိုအပ်တာတွေအကုန်လုံးဖြည့်တင်းပေးရတယ်။လိုလေသေးမရှိအယူဒီဇိုင်းနဲ့စောက်ရှောက်နေရတယ်။ဒါပေမဲ့လို့သူကအကျိုးပေးလာတဲ့အချိန်ကမှတဲ့မကောင်းကျိုးတန်လျင်ပေးတယ်။ဘာကျိုးပေး။မကောင်းကျိုးကိုပေးတော့ဒီခန္ဓာကြီးကိုမကောင်းမှုလို့မြင်ရမယ်။ဒါနံပါတ်6ဟုတ်ပြီလား။နောက်တစ်ချက်နဲ့ခန္ဓာကြီးကိုရှုမြင်သုံးသပ်တဲ့နေရာမှာအာဟုသောငှက်ရှင်ကောတိကအာဟုသောကောတိကငှက်ရှင်ကောတိကသီလဝတ္တသီလနဲ့ပြည့်စုံတဲ့ဘေကုဏတန္တရာရည်လာမည်ဘေကိုမျောတွေကြောက်ကကြင့်ကြံပါလေယောဂီသူတော်စင်သည်ပိစုပါဒနဲ့ခန္ဓာဒီခန္ဓာ၅ပါးတို့ကိုဥပါဒံတရားတို့ရဲ့ကျင်လေကျဆရာဖြစ်တဲ့ခန္ဓာ၅ပါးတို့ကိုအာဘာဒတော်ဖြာနာမှုဟု၍ယောနိသောမနတိကတ္တဗာနှလုံးသွင်းနေရမယ်ရှုနေရမယ်ဟဲ့ဒီခန္ဓာကြီးသည်အဖျားအနာနဲ့တူတယ်အဖျားအနာနဲ့အတူလားကဲဖျားနာနဲ့တူတယ်ဆိုတော့ဟောဒီခန္ဓာသည်ဘုန်းကြီးတို့ပြိဿတ်လူကောင်းလားလူမမာလားလူမမာခန္ဓာအမြဲတမ်းဖျားနာနေတဲ့သူကြီးနေမကောင်းဖြစ်ပြီးတော့ဖျားနာနေတဲ့သူတဲ့စားကျင်တိုင်းလည်းစားလို့ရလားကဲသွားကျင်တိုင်းကသွားလို့ရလားနေကျင်တယ်လို့ကနေလို့ရလားမရဘူးဖြားနာလို့ရှိရင်တော်ကြီးဆင်ကျင်နေရတယ်လေတိုက်လည်းခံလို့မရဘူးရေချိုးလည်းခံလို့မရဘူးနော်နေဘူးတဲ့လည်းသွားလို့မရဘူးအချင်းဆက်တင်တယ်လည်းမတည့်ဘူးပေါ့အမတန်ကယူဆိုင်ပြီးတော့ယူစုစောက်ရှောက်နေရတဲ့ဒီခန္ဓာတွေဖြားနာနေတူတဲ့ခန္ဓာ
လူမမာနဲ့တူနေတဲ့ဒီခန္ဓာကိုယ်ကြီးကိုတဲ့ရှားနာလို့ရှုမြင်နေရမယ်သုံးသပ်နေရမယ်တွေ့အောင်မြင်အောင်ရှုပွားအားထုတ်နေရမယ်ကြည့်နေတာကတော့ဘုရင်တို့ပရိသတ်ဟောဒီခန္ဓာရဲ့ယုံနံကိုကြည့်တာခန္ဓာဆိုတာဒီဘုရင်တို့ပြောပြတာယုတ်တရားနဲ့နတရားယုတ်ခန္ဓာနဲ့နတ်ခန္ဓာမရှိဘူးလားကယုတ်ခန္ဓာကြည့်လိုက်တော့လည်းပဲဘာနဲ့တူလဲဖြာနာနဲ့တူတယ်ခန္ဓာဆိုလို့ရှိရင်အနာဖြာလို့ပဲเนาะအမြဲတမ်းနာဖြာနေတဲ့လူမမပမာနှိမ့်ဆက်နေတဲ့ခန္ဓာဒုက္ခပေးနေတဲ့ခန္ဓာတောင်းတာပူဇာနေတဲ့ခန္ဓာကဲလူမမများအာတကြီးကြီးနဲ့ဟိုကလှုပ်ပိတ်လိုက်စိတ်တိုင်းမကြတရားလှုပ်ပိတ်လိုက်ပဲသဘောမတွေ့ဒီကနေပြီးတော့ပြုစုတဲ့လူတွေစောက်ရှောက်တဲ့သူတွေအမတန်မှပြင်ပန်းအောင်တဲ့မတတ်မတာဖြစ်အောင်မနှိမ့်ဆက်ဘူးလားနှိမ့်ဆက်တယ်ဘုန်းကြီးတို့ရတာတဲ့ခန္ဓာကြီးကလည်းလူမမာနော်ဟုတ်ပြီလားကိုခန္ဓာကြီးတွေလူကောင်းလားလူမမာလားမမာပါဘူးဗျာလူမမာဒါကြောင့်မလို့အခုတင်းတော်မြတ်တာနေတဲ့ချိန်ကသွားနိုင်တာနိုင်လှုပ်ရှားနိုင်တယ်ဒါပေမဲ့လို့အဲ့ဒါအကြောင်းတစ်ခုခုဖောက်ပြန်လိုက်တာနဲ့ချွရင်းသွားပြီဆိုတာနဲ့ချက်ချင်းအဲ့ရတဲ့ဘုံဘုံမလဲဘူးလားလဲပါလဲသွားပြီလူမမာကြီးနော်ကဲခုဘုန်းကြီးတို့ကြည့်ပေါ့ကျမ်းမာလားကျမ်းမာလားလို့သာမင်းနေကြပြောနေကြနေကောင်းတဲ့ကျမ်းမာတယ်သူကပြောတာတဲ့တကယ်တမ်းကျမ်းမာတဲ့သူရှိရဲ့လားမရှိဘူးတကယ်တမ်းကျမ်းမာတာမဟုတ်ဘူးတဲ့ခန္ဓာကိုယ်ကလူမမာခန္ဓာအရှင်ကောဋ္ဌိကတန္တရာရေးလံပြီးဘေးကိုကြောက်လန့်ပြီးတော့တရားကျင့်တဲ့သူဒီခန္ဓာကိုဒီတိုင်းမြင်နေရမယ်ခန္ဓာကြီးပေါ်မှာဘုရင်တော်ပြိတ္တသဘောထားတွေပြောင်းရမယ်မြင်နေပြောင်းရမယ်ပေါ့အဲကိုယ်စိတ်တွေကမြင်တာကတော့ကိုယ့်ကိုယ်ကအမြဲတမ်းနေကောင်းတယ်ကျန်းမာတယ်သွားနိုင်လာနိုင်လှုပ်ရှားနိုင်တယ်ဆိုပြီးတော့မထင်ဘူးလားထင်တယ်ဒါပေမဲ့လို့ခန္ဓာကြီးကကိုထင်တာနဲ့ကြိုက်လားအမှန်တကယ်ညံတဲ့ကြည့်သေးသေးရှားရှားလေးလာကြည့်လိုက်တဲ့အခါကျတော့လူမမာခန္ဓာနော်သဆိုကြည့်ညောင်းမကောင်းမှုညောင်းမကောင်းမှုဖြာနာမှုဖြာနာမှုမရှုသူစိမ့်မီမရှုသူစိမ့်မီနောက်တစ်ချက်တဲ့ပရတောလူစိမ့်မှု၍ပရတောမယင်းသည်တဲ့တစိမ့်တစံစားခု၍ယောနိသောမနတိကတ္တပံနှလုံးသွင်းနေရမယ်ရှုရမယ်ဟောဒီခန္ဓာကြီးသည်တဲ့တစိမ့်တယံစားနဲ့တူတယ်ကိုယ်ကတော့ဘုန်းကြီးတို့ပြိတ္တာဟောဒီခန္ဓာနဲ့ပေါင်းလာကြတာမိမွေးတဲ့ကနေပြီးတော့ခုချိန်ထိတင်းတနည်းမနေဘူးလားအဲကို့အကြောင်းကိုတည်ဆုံးကို့ခန္ဓာအကြောင်းကိုတည်ဆုံးဆိုပြီးတော့ပြောကြတယ်ဒါပေမဲ့လို့တကယ်တမ်းသိရလားမသိဘူးเนาะသေချာပြစဉ်းစားကြည့်ဘုန်းကြီးတို့သူများအကြောင်းသာကိုကအပြင်မှာရှိနေတဲ့ဖြစ်နေတဲ့အကြောင်းတွေသာသိနေတာလေ့လာနေတာတဲ့ကို့ခန္ဓာအကြောင်းကြတော့ကိုမကြည့်ဖြစ်ဘူးနော်ဘုမန္တကပြောမယ်ဆိုလို့ရှိရင်ဝိပဿနာတရားအထုတ်တယ်ဆိုတာဒီကိုယ်ခန္ဓာကိုလေ့လာတာပဲဘုသူခန္ဓာကိုယ်ခန္ဓာကိုလေ့လာတာကိုယ်အကြောင်းကိုလေ့လာနေတာဘုသူအကြောင်းလေ့လာကဲဘုန်းကြီးတို့စိတ်ပိုင်ဝင်စားစားနဲ့ခန္ဓာခန္ဓာလေ့လာနေတာကိုယ်အကြောင်းလားသူများအကြောင်းလားသူများအကြောင်းသူတို့ဘာတွေလုပ်နေလဲဘာတွေပြောနေလဲပေါ့ဟုတ်ပြီလားအဲ့တော့ဘာတွေဝတ်နေတယ်ဘာတွေရောင်းချနေတယ်ဘာတွေဝယ်နေတယ်ပေါ့ဒါပဲကိုကြည့်နေတာသူများကိုသာကြည့်နေတာအခုတရားလုံးလုပ်တယ်ဆိုတာသူများကြည့်တာလားကိုကိုကိုကြည့်တာကိုကိုကိုကြည့်တာကိုကိုကိုကြည့်တာเนาะအဲ့လိုကြည့်လိုက်တဲ့အချိန်ကကျတော့ကိုခန္ဓာအကြောင်းကိုအကြောင်းကိုကိုဘာမှကိုမသိသေးဘူးလို့တွေ့ရမယ်ဟုတ်ပြီလားကဲဒီယုတ်ဒီနံဒီခန္ဓာနဲ့ဘုန်းကြီးတို့တစ်သက်လုံးနေပြီမယ်လို့ဒီယုတ်ဒီနံนี่ဘလို့ဖြစ်နေတယ်ဘလို့ပြက်နေတယ်ဘယ်သဘောဆောင်နေတယ်သိရလားမသိဘူးအခုတရားလုံးလုပ်တယ်ဆိုတာမှသိအောင်လုပ်နေတာเนาะဘာလို့သိအောင်လုပ်နေရတော့ဆိုလို့ရှိရင်မသိလို့မရင်းနှီးလို့ပေါ့အဲ့တော့ဒီကန္နာကြီးကိုတည်းတစိမ့်တရားစားနေနဲ့မြင်ရမယ်လူစိမ့်သူစိမ့်လို့သဘောထားနေရမယ်ရင်းနှီးတဲ့သူလားတစိမ့်လားတစိမ့်နော်ဘုန်းကြီးတို့မြမစကားရှိတဲ့ခင်ရရွှေမျိုးတဲ့ခင်မင်နေလို့ရှိရင်ရွှေမျိုးပါမှာအားကိုးရတယ်ပေါ့ခင်နေလို့ရှိရင်အားမကိုးရဘူးလားရင်းနေတဲ့သူတွေကကိုယ့်အကူအညီပေးတယ်ရင်းနေလို့ရှိရင်ဒါတယောက်နဲ့တယောက်နဲ့ဘာမှဘာမှမဆိုလိုလီသေးမရှိကူညီကြတယ်
တစိမ့်တရံသာဆိုတာကဘာတန်ရောစင်မှလည်းမရှိဘူးငဲ့ညာစရာထောက်ထားစရာလည်းမရှိဘူးဆိုတော့အကူညီလည်းမရဘူးပေါ့အဲ့တော့စဉ်းစားကြည့်လိုက်ပါရှုမြင်ကြည့်လိုက်ပါတဲ့ဒီကနာကြီးကိုသေချာရှုမြင်သုံးသပ်တဲ့နေရာမှာပရတောတစိမ့်တရံသာရေလို့ယောနိတော်မနတိကတ္တပံနှလုံးသွင်းရမယ်ရှုရမယ်တစိမ့်တရံသာဟုတ်ပြီလားအဲ့တော့တစိမ့်တရံသာဆိုတော့ဘုန်းကြီးတို့ပြိဿကိုကောင်းကျိုးပေးမလားဒုက္ခပေးမလားဒုက္ခပေးဖို့ပဲများတယ်ကိုငဲ့မယ်လို့မထင်နဲ့နော်ဘာကြီးလို့ကိုကသာသူ့ငဲ့နေရတာဟာငါပြင်မမှဆိုလို့ငါဘာဖြစ်မှဆိုလို့ငါနေတိုင်းမကောင်းဖြစ်မှဆိုလို့ငါမကြမ်းမှမှဆိုလို့ဆိုတာခန္ဓာကိုမငဲ့ဘူးလားအဲကောင်းတာတွေလှုပ်ခြင်းပဲမယ်လို့အဲ့ဒါဒီခန္ဓာကြီးငဲ့ပြီးတော့မလုံနိုင်ဘူးမသွားနိုင်ဘူးကုသိုလ်ကောင်းမှုတွေမပြုတ်ပြစ်ဘူးဘာကြောင့်တုံးဆိုလို့ရှိရင်ခန္ဓာကိုငဲ့လို့ဘာငဲ့လဲအဲ့ကိုခန္ဓာကိုတနာပြီးတော့ညာနေတဲ့အတွက်ကြောင့်မလို့ပြုတင်ပြုတိုက်တဲ့ကုသိုလ်တွေပြုပြသေးလားပြုပြဘူးတချို့ဘုန်းကြီးတို့တွေ့တယ်အဲ့ဒါတရားလေးပါးလေးထိုင်တရားလေးပါးလေးနာဆိုတော့အရှင်ဘုရားတဲ့တရားတော်ထိုင်နေပါတယ်ဒါပေမဲ့လို့ညောင်းမှကြောက်တယ်တချို့ကလည်းနော်ဘုသူငဲ့တာကဲခန္ဓာငဲ့တာဒီညောင်းတဲ့ဥစ္စာဘယ်လောက်များပြင်းမလို့လဲဘုန်းကြီးခဏခုတနာရီလောက်ထိုင်တာနိုင်ဝက်လောက်ထိုင်တာခဏနေကြလို့ရှိရင်ဘုန်းကြီးတို့ပြိတ္တညောင်းတာမပြောက်ဘူးလားပြောက်မှာပဲခန္ဓာငဲ့ပြီးတော့ကောင်းတဲ့ကုသိုလ်တွေမလုပ်ဖြစ်ဘူးတဲ့ဒါပေမဲ့လို့အဲ့ဒီခန္ဓာကကို့ပြန်ငဲ့သလားဆိုလို့ရှိရင်မငဲ့ဘူးငဲ့လားမငဲ့ဘူးသူနှိမ့်ဆက်ခြင်းတဲ့ချိန်နှိမ့်ဆက်မှာပဲဖောက်ပြန်ခြင်းတဲ့ချိန်ဖောက်ပြန်မှာပဲနော်သူ့သဘောသူဆောင်နေတဲ့ခန္ဓာသူ့လိုကသာကိုယ်လိုက်ရတဲ့ကို့လိုမလိုက်တဲ့ခန္ဓာဆိုတော့ယင်းနည်းသူလားတစိမ့်လားအဲ့အဲ့တိုင်းမြင်ပါတဲ့တရားလိုချင်တဲ့သူရှုတဲ့ချိန်ခါမှာအာဟုသောကတိကငါရှင်ကတိကသီလဝတ္တသီလနဲ့ပြည့်စုံတဲ့ဘေကုဏယဟန်တော်သည်ဘေကုဏတန္တရာရေးလာမည်ဘေကိုမျောတွေးကြောက်ခါကြင့်ကြံပါတဲ့ယောဂီသူတော်စင်သည်ပင်စုပါဒနဲ့ခန္ဓာဥပါဒံတရားတို့ရဲ့ကျင်လဲကျဆရာဖြစ်တဲ့ခန္ဓာ၅ပါးတို့ကိုပရတောတစိမ့်တယံသာဟူ၍ပရတောတစိမ့်တယံသာမယင်းနေသူကျွမ်းမဝင်သူဟူ၍ယောနိသောမနတိကတ္တပံနှလုံးသွင်းနေရမယ်ရှုရမယ်ဒီမှာရှင်သာရိပုတ္တရာကိုရောမြတ်ပြလိုက်တဲ့ရှုွက်တွေသည်အမှန်တကယ်ကြည့်လိုက်လို့ရှိရင်ရိုးရိုးရှင်းရှင်းလေးတွေပဲနော်ကဲကိုညာနဲ့လိုက်မမိစရာအကြောင်းလည်းမရှိဘူးမရှုနိုင်စရာတော့ပါသေးလားအမှန်တရားတွေပဲပြနေတာသူသဘောမှန်ပဲကြည်ခိုင်းနေတာတက္ကနာကြီးဖြစ်နေတဲ့အတိုင်းခန္ဓာကြီးပြနေတဲ့အတိုင်းဘုန်းကြီးတို့ပြိဿအသားလေးအလိုက်တင်လေးကြည်သွားလို့ရှိရင်ဒီအရှင်မြတ်ပြောတဲ့သဘောတရားတွေမပေါ်ဘူးလားပေါ်တယ်ဒါကလိုက်ကြည့်ဖို့သာလိုတာနော်ဘာလို့တရားမရတော့ဆိုလို့ရှိရင်ဘုန်းကြီးတို့အဲ့ဒါမကြည့်ဖြစ်လို့မရတာပဲမရှုဖြစ်လို့မရတာပဲအားတချို့ကတို့ပါရမီနဲလို့တို့အားထုတ်လည်းပဲရမှာမဟုတ်ဘူးတို့ကအခုမှစပြီးတော့အားထုတ်တာဖြစ်အောင်မှာမဟုတ်ဘူးဆိုပြီးတော့အဲ့ဒါ short တွေ့နေကြတယ်လူတိုင်းလူတိုင်းမှာပါရမီကရှိပြီးသားမရှိဘူးလားရှိပြီးသားလူတိုင်းလူတိုင်းဒီကုသိုလ်ကောင်းမှုဆိုတာပြုပြီးသားတွေပဲဒါပေမဲ့လို့အခုချိန်ခုကမှာကိုကပြန်ပြီးတော့မစသေးတော့မရှိဘူးလို့ထင်နေတာတချို့တခါမှအားမထုတ်ဘူးတဲ့သူတွေချက်ချင်းအားထုတ်ချက်ချင်းတရားရတာတွေအများကြီးပဲနော်ကဲနှစ်ပေါင်းများစွာအားထုတ်နေတဲ့သူတွေကိုကဲလွန်သွားတာတာသွားတာပေါ့ညာရင်ညာသွေးပို့ပြီးတော့မြင့်တဲ့သူတွေကတရားစင်တက်မြင့်သွားတာတွေမရှိဘူးလားရှိတယ်အရေးကြီးတာကဘုန်းကြီးတို့ပြိဿတကယ်လက်တွေကျင့်ဖို့လိုတယ်လက်တွေပါလို့อ่ะကျင့်ရမှာအခုသဘောတရားပိုင်းဆံရကိုဘုန်းကြီးကပြောနေတာလိုရင်းတူရှင်းဆိုတာဒါပဲဒီသုတ်တန်တစ်ခုကြည့်လိုက်လို့ရှိရင်အဲ့ဒါကိုတစ်သက်လုံးရှုစရာမှတ်စရာအထုတ်စရာနီးလန်းမရဘူးလားရတယ်ဒါကြောင့်ဒီအဲ့ဒီစာအုပ်မှာဘုန်းကြီးကနီးလန်းရေးထားတယ်ဘယ်လဲသမုတ်တရားလိုပဲလို့ပင်လယ်သမုဒ္ဒရာမှာဘုန်းကြီးတို့သွားပြီးတော့လက်လေးနဲ့တို့ရှာဖို့တင်ကြည့်ပေါ့ရေတစက်ရှာဖို့တင်လိုက်လို့ရှိရင်ဘာရတာပေါ့ငံနဲ့ရတာမပေါ်ဘူးလားကဲသမုဒ္ဒရာတစ်ခုလုံးကုံအောင်တောက်เสียလို့လားမလို့ဘူးနော်တစက်လေးတို့ကြည့်လိုက်တာနဲ့အရတာတိအဲ့တိုင်းပဲဒီတရားဓမ္မမြတ်စွာဘုရားရှင်ဟောတော်မူတဲ့တရားဓမ္မကလည်းပဲဒီတိုင်းပဲနည်းနည်းလေးဘုန်းကြီးတို့ပြိဿမြည်ကြည့်လိုက်လို့ရှိရင်ရတာမပေါ်ဘူးလားပေါ်မှာပဲလက်တွေကျင့်ကြည့်လိုက်လို့ရှိရင်လက်တွေသိနိုင်တဲ့တရားလက်တွေမြင်နိုင်တဲ့တရားเนาะအဲ့တော့ရှုရမယ့်ရှုွက်တွေကိုရှင်သာရိပုတ္တရာကတစ်ချက်စီတစ်ချက်စီပြောသွားတာအခုဘုန်းကြီးရှင်းလိုက်တာမ
ဘယ်နှမျိုးရှိပြီလဲ7မျိုးပေါ့နော်ဥပိကတဲ့ဘက်က5မျိုးရဲ့အခု3မျိုးရဲ့ဆိုတော့ဘယ်နှခုကဲဆက်ပြီးတော့သွားရအောင်ဆိုကြည့်ပျက်စီး3ညာအနတ္တရှူရ7မီပျက်စီး3ညာအနတ္တရှူရ7မီပျက်စီး3ညာအနတ္တရှူရ7မီငါရှင်ကောတိကဒီခန္ဓာကြီးကိုတဲ့ရှူမှတ်တဲ့နေရာပွားများအားထုတ်တဲ့နေရာမှာလည်းရှုမြင်သုံးသပ်တဲ့နေရာမှာမြင်ရမယ်ရှုနေရမယ်ဒီခန္ဓာကြီးသည်တဲ့ပျက်စီးနေတဲ့ခန္ဓာခန္ဓာကြီးသည်ဘာခန္ဓာပျက်စီးနေတဲ့ခန္ဓာချိန်တိုင်းချိန်တိုင်းမှာဘာဖြစ်နေလဲပျက်စီးနေတယ်တဲ့ကောင်းတယ်လို့ပြောလားမပြောဘူးကောင်းတယ်လို့ဘုန်းကြီးတော်ပရိသတ်ဘယ်သူမှမပြောဘူးနော်ခန္ဓာကြောင့်ကောင်းကောင်းသိတော်မူတဲ့အရှင်မြတ်တွေကဒီခန္ဓာကြီးကိုဘာခန္ဓာလို့ပြောပျက်စီးတဲ့ခန္ဓာအမြဲတမ်းပါဖြစ်အမြဲတမ်းကိုပြက်နေတဲ့ခန္ဓာပေါ့အဲ့တော့ကိုယ်ထင်နဲ့မကိုက်ဘူးကိုယ်ထင်နေတာကကိုယ်ခန္ဓာကြီးတွေအမြဲတမ်းကောင်းနေတယ်လို့ဘုန်းကြီးတို့ပရိသတ်မထင်ဘူးလားကဲကိုယ့်ကိုယ်ကိုလည်းပဲအမြဲတမ်းကောင်းနေရမယ်လို့သဘောမထားဘူးလားသဘောထားတယ်နော်အာငါနေကောင်းနေရမယ်နေကောင်းနေပေါ့ဒီလိုပဲမြင်နေကြဒါပေမဲ့လို့အမှန်တကယ်ကြည့်လိုက်လို့ရှိရင်ခန္ဓာကြီးတဖွဲ့ဖွဲ့တသေးသေးတလှုပ်လှုပ်နဲ့ဘာဖြစ်နေပျက်စီးနေတယ်နော်ကဲပျက်စီးတဲ့သဘောတရားဘယ်ချိန်ကျမှသိတာလေဘုန်းကြီးတို့ပရိသတ်နှိုင်းရှင်ကြီးဟိုးလွန်ခဲ့တဲ့50နှစ်နဲ့ခုနဲ့တူသေးလားတူပါဘူးခင်ဗျာကဲလွန်ခဲ့တဲ့အနှစ်20လောက်နဲ့ခုနဲ့တူသေးလားတူပါဘူးခင်ဗျာဘာဖြစ်လားပျက်စီးလာနော်ကဲခုချက်ချင်းလည်းပဲပြောမယ်ဆိုလို့ရှိရင်အခုချိန်တိုင်းချိန်တိုင်းမှာလည်းပဲမပြက်ဘူးလားပြက်နေတယ်ဒါပေမဲ့လို့သိလားမသိတာဘူးမသိမှသာပြက်တာနဲ့တိတိတသာပြက်တာနဲ့ဒါပဲกว่าတယ်နော်ခုချိန်တိုင်းချိန်တိုင်းလည်းပဲကောင်းနေလားဆိုလို့ရှိရင်မကောင်းဘူးပြက်နေတာပဲဒါပေမဲ့လို့ခုပြက်နေတာကမသိတာဘူးသိလားမသိတာဘူးခုနိုင်ဝဲလောက်ရှိပြီဆိုတော့ဘုန်းကြီးတို့ပြည်သားဒီခန္ဓာထဲမှာကဲစပြီးတော့ထိုင်ခါစားကသဘောတရားတွေရှိသေးလားဘာဖြစ်ကုန်ပျက်စီးကုန်ပြီခုနထိုင်တော့ကတတ်တော့တတ်တာနဲ့အေးချမ်းချမ်းလေးရှိတယ်အခုနည်းနည်းလေးပူလာပြီပေါ့ညောင်းလာပြီထုံကျင်လာပြီပေါ့ဘာဖြစ်လာတာပျက်စီးလာတာကောင်းတဲ့သဘောတရားတွေပြက်ပြီးတော့မကောင်းတဲ့သဘောတရားတွေမလာဘူးလားဒီခန္ဓာကြီးသည်လည်းပြက်နေတဲ့ခန္ဓာလို့မြင်ရမယ်အမြဲတမ်းပြက်နေတဲ့နေရာမှာအကောင်းလေးတွေကအစားပြန်ပြန်ပြီးတော့ထိုးလို့နော်ကဲပြက်နေတာကြီးကိုဘုန်းကြီးတို့အိမ်ကိုကြီးကြားကန်ပြီးတော့ခုနီးကဖားဒီနီးကထေးပေါ့ပေါက်တဲ့နေရာလေးဖားလိုက်ယူတဲ့နေရာလေးဖားလိုက်ပေါ့နော်ရန်နေတာလေးပြန်ပြီးတော့တက်လိုက်လို့လုံနေတဲ့ခါကျတော့မပြူသေးဘူးပြူတော့မပြူဘူးကောင်းသေးလားမကောင်းတော့ဘူးဘာဖြစ်ပျက်စီးနေတယ်ဟာဒီခန္ဓာကလည်းပဲဒီတိုင်းပဲဘုန်းကြီးတို့ပြူတော့မပြူသေးဘူးနော်သွားနိုင်လာနိုင်လှူရှားနိုင်တဲ့ခါကြတာမလဲသေးဘူးမပြိုသေးဘူးပေါ့ဒါမှမဟုတ်ကောင်းရဲ့လားကောင်းပါဘူးဗျာအဖြစ်နေအဲ့လိုကိုမြင်နေရမှာနော်ဘာလို့တော့တရားထုတ်တယ်ဆိုတာအမှန်တကယ်ပြောလို့ရှိရင်ဒါအမြင်ပြောင်းသွားတာဘာပြောင်းလဲမြင်ပါဘူးကဲသွားတာလာတာနေတာထိုင်တာပြောင်းလားမပြောင်းဘူးတရားထုတ်တဲ့သူလည်းပဲဒါပဲစားတာပဲအမထုတ်တဲ့သူလည်းပဲဒါပဲစားတာပဲနော်သွားလေလာတဲ့ခါတည်းပဲဒီတိုင်းပဲမသွားရဘူးလားကဲရင်မိုးချိုးတာတို့လှုပ်ရှားတာတို့ထိုင်တာထားတာတို့အိတ်တာတို့မတူဘူးလားဘာကွာတော့အမြင်ကွာတယ်ဘာကွာလဲကဲညာအမြင်ချင်းတူရဲ့လားမတူဘူးအားထုတ်နေတဲ့အချိန်ခါမှာမြင်နေတဲ့ညာအမြင်အမတ်တမဲ့နေတဲ့အချိန်ခါမှာနေတဲ့အမြင်မကွာဘူးလားဒါကွာတာနော်အားတချို့ကတရားထုတ်တယ်ဆိုတာတမင်တကာကြီးအဲ့ဒါတရားစခန်းနေတော့မှရိတ်တာနေတော့မှအားထုတ်လို့ရတယ်ထင်တာအမှမဟုတ်ဘူးသွားလာလှောက်ရှားရင်းနဲ့ကိုညံလေးကနေပြီးတော့မြင်ရမယ်အမြင်နေရှုရမယ်ရှုပုံရှုနည်းတွေနဲ့ကြည့်နေတရားမဖြစ်ဘူးလားဖြစ်တယ်အဲ့ဒါတရားဖြစ်တယ်နော်ဒီတော့မြင်ရမယ်တဲ့ငါရှင်ကောတိကဒီခန္ဓာကြီးကိုရှုမြင်သုံးသပ်တဲ့နေရာမှာပြက်နေတဲ့ခန္ဓာလို့မြင်လိုက်ပါဘာခန္ဓာပြက်နေတဲ့ခန္ဓာပျက်စီးနေတဲ့ခန္ဓာက
Okay, now the chest is one like, you see, Tonya Sura. Tonya Sura, Patamoshi, Pama Mashibu. No? Tonya Sura, do the lone and illusion, Tambu, Mashib. I don't have a canal level, point of data, Patamoshi, Lelo, G. Tamoshi, La. Mashibu, Tambu, Mashide, Kana, Bakanale.แกเบญญาก็บ่อยนูตําโพชิเดอโพตันเดโลပြောလို့ရလားတေချာကြည့်လိုက်เบญญามามาตําโพမရှိဘူးပြတ်နေတာတွေဒုက္ခပေးနေတာတွေအနာယောဂတွေနှိမ့်ဆက်နေတာတွေတဲ့ဒါတွေပဲရှိနေတဲ့ခန္ဓာဆိုတော့သုံးညခန္ဓာပေါ့ဘာခန္ဓာလဲသုံးညခန္ဓာသုံးညဆိုတာဒီตําโพနေတာตําโพမရှိတာပေါ့เนาะအရှင်ဂေါတိကဒီခန္ဓာကြီးကိုရှုမြင်သုံးသပ်တဲ့နေရာမှာသုံးညရဲ့လို့မြင်ရမယ်။ဘာမြင်ရမလဲ။နောက်တစ်ချက်ဆက်သွားလိုက်အနတ္တရဲ့လို့မြင်ရမယ်။ဘယ်လိုမြင်မလဲ။အနတ္တ။အနတ္တ။ဒါဆိုပျက်စီးသုံးည။ပျက်စီးသုံးည။အနတ္တ။အနတ္တ။ရှုရစတ္တမီ။ပျက်စီးသုံးညAnatta Shuya Satami Shuga Satiti Anatta lo miyame Palo miyame Anatta surati bharele Su mayara Su mayare surati Kusse tanya Mapshetabo No? Yamalo yuyuri pyo Anatta surati Se tanya Mapshibhu Hobila စိတ်တိုင်းကြလားစိတ်တိုင်းမကြဘူးစိတ်တိုင်းမကြတာဘာလဲအနတ္တပဲအဲ့ဒီခန္ဓာဘုန်းကြီးတို့ပြိဿစိတ်တိုင်းကြလားကြပါဘူးကိုယ်တလုံးနေခြင်းနဲ့နေလို့ရလားကြပါဘူးကိုယ်သွားခြင်းတို့သွားလို့ရလားကြပါဘူးအဲ့အခုငါတရားထိုင်နေတယ်တတောက်တက်တာအေးစီစီတနိုင်လောက်ချမ်းချမ်းသာသာလေးရှုမှတ်နိုင်ရင်ကောင်းပါပဲရှုလို့ရလားဘာလို့မရအနတ္တနော်အနတ္တဆိုတာဘုန်းကြီးတို့ပြိဿဒါကြောင့်ကိုမပိုင်ဘူးလို့လည်းပဲပြောနိုင်တယ်။ပိုင်ရလား မပိုင်ဘူး။ကိုစိတ်တိုင်းကြမရှိဘာမှပိုင်ပိုင်နိုင်နိုင်မရှိဘူး။သူ့အလိုကြသူ့သဘောကြကိုသာလိုက်နေရတယ်။ကိုသဘောကြမဖြစ်တာအနတ္တနော်။ကိုသဘောကြမဖြစ်တာကိုဘာပြောလဲ။အနတ္တ။ကဲဘုန်းကြီးတို့ပြိဿဟောဒီနံခန္ဓာနံတရားလေးပဲကြည့်ကိုသဘောကြဖြစ်ရလားကိုယ်စိတ်ကဒီဒါလေးပဲငါစိတ်ကူးကျင်နေစိတ်ချမ်းသာစရာလေးပဲငါတွေးကျင်နေတွေးလို့ရလားမရဘူးငါပျော်ပျော်ပဲနေကျင်နေနေလို့ရလားအဲ့ဒါအတ္တလားအနတ္တလားထင်ရှားတယ်နော်အခုဒီမှာဘုရားရှင်ကိုရမကြီးပြောတယ်ဘုန်းကြီးတို့ရှုစီရဝိပဿနာတရားကထင်ထင်ရှားရှားဖြစ်နေတာတွေထင်ထင်ရှားရှားရှိတာတွေကိုရှုရတယ်ကြောသဘောမပေါက်တော့လေတရားရှာတယ်ဆိုတာဘာများရှာလဲဆိုပြီးတော့အလားမျက်စိမှိတ်ပြီးတော့ဟိုနေရာလိုက်ကြည့်ဒီနေရာလိုက်ကြည့်ဘယ်နေရာတရားတွေ့မလဲပေါ့ခေါင်းမှာတွေ့မလားလက်မှာတွေ့မလားခြေမှာတွေ့မလားလိုက်ကြည့်လို့ရလားမရပါဘူးเนาะဒါကြောင့်တရားရှာတယ်ဆိုတာဘုန်းကြီးတို့ပြိတ္တထင်ရှားတဲ့သဘောကိုကြည့်ရပါကြည့်မယ်ထင်ရှားတဲ့သဘောထင်ရှားတဲ့သဘောကြည့်ဆိုတာခန္ဓာကပြတာဒီမထင်ရှားဘူးလားမထင်ရှားပါဘူးလောက်อยู่ရမှာလားပြတာကြည့်ရမှာเออများသောအဖြစ်ကပြတာမကြည့်ကျင်ဘူးเนาะကိုကြည့်ကျင်တာတွေခန္ဓာကိုလိုက်ပြီးတော့ပြခိုင်းပြပါမှာပြောင်းပြန်နေเนาะဘုန်းကြီးတို့အဲ့ဒါယောဂီတွေအများကြီးတွေ့ရခါကြလို့ရှိကိုဖြစ်ကျင်တာတွေကိုမြင်ကျင်တာတွေပေါ့ဒါမြင်အောင်ဒါဖြစ်အောင်ဆိုပြီးတော့အတင့်လှုပ်อยู่တယ်သူစိတ်ကတော့ဒါတရားအထုတ်နေတယ်တရားထိုင်နေတယ်ဆိုတာထင်တာတကယ်တမ်းဟုတ်ရဲ့လားလှုပ်ရမှာလားအမှန်မြင်ရမှာအမှန်မြင်ရမယ်ခန္ဓာပြတဲ့တရားသည်အမှန်တရားခန္ဓာပြတာဘာတရားအမှန်တရားအခုဘုန်းကြီးတို့ပြိဿကိုခန္ဓာကပြလိုက်ပြီတဲ့အနတ္တရေလို့ပြတယ်ခန္ဓာကဘာသဘောပြအာဟုသောကတိကငတ်ရှင်ကတိကသီလဝတ္တသီလနဲ့ပြည့်စုံတဲ့ဘေကုဏရံတော်သည်ဘေကုဏတန်ត្រာရေးလာမည်ဘေကိုမျောတွဲကြောက်ခံကျင့်ကြံပါれယောဂီသူတော်စင်သည်ပင်စုပါဏာနဲ့ခန္ဓာဥပါဒံတရားတို့ရဲ့ကျင်လေကျဆရာဖြစ်တဲ့ခန္ဓာ၅ပါးတို့ကိုအနတ္တတော်ကိုမပိုင်ကိုမဆိုင်ကိုအစိုးမရတဲ့အနတ္တသဘောရေလို့ယောနိတော်မနတိကတ္တပံ
နှလုံးသွင်းနေရမယ်ရှုနေရမယ်ငါရှင်နဲ့တရားလိုခြင်းရဲ့ခန္ဓာကိုရှုရမယ်ဒီခန္ဓာကိုရှုတဲ့အချိန်ကမှအနတ္တလို့မြင်အောင်ရှုရမယ်ဘာမြင်အောင်ရှုမယ်အနတ္တလို့မြင်အောင်ရှုဒါဘုန်းကြီးတို့ပြောနေကြစကားလုံးနဲ့ပေါ့အများသိတဲ့စကားလုံးနဲ့ပြောလိုက်တယ်အနတ္တလို့မြင်အောင်ရှုဘယ်လိုရှုမယ်နတ္တဆိုတာဒီကိုယ်စိတ်တိုင်းညာမဖြစ်တာစိတ်တိုင်းညာဖြစ်ရလားဖြစ်ပါဘူးခင်ဗျာစိတ်တိုင်းညာဘာတစ်ခုမှမဖြစ်တာဒီအဲ့ဒါတရားပဲနော်ကိုမြင်ရမှဒီစိတ်တိုင်းညာမဟုတ်ဘူးဆိုတာလေးကိုမြင်နေရမယ်သဘောပေါက်နေရမယ်ငါဘာမှစိတ်တိုင်းညာစရာမရှိပါလားငါသဘောကျဖြစ်စရာဘာတစ်ခုမှမရှိပါလားလို့နားလေသွားရင်ဘုန်းကြီးတို့ပြိဿတရားမမြင်ဘူးလားတရားမြင်ဖို့ကမခက်ဘူးနော်ဘာခက်တော့မြင်အောင်ကြည့်ဖို့ကခက်တယ်ဟုတ်လားကြည့်ဖို့မခက်ဘူးလားရတော့ပြနေတာပဲပြရသားနဲ့မမြင်တရားရမလားမရဘူးတချို့ကြည့်တော့ကြည့်နေတာပဲမမြင်ဘူးเนาะမြင်ရမယ့်အမြင်တွေဒီသဘောတည်းသဘောတည်းရှိနေပါတယ်လို့ရှင်းရှင်းလင်းလင်းသဘောမပေါက်ထားမသိထားလို့ရှိရင်ကဲဘယ်လောက်ပဲရှုရှုအဲ့ဒါအနည်း20ရှုလဲပဲတရားမတိုးတက်သေးဘူး30ရှုလဲပဲမတိုးတက်သေးဘူးဖြစ်နေကြเนาะဒါကြောင့်ရှင်သာရိပုတ္တရာကအလွယ်တကူပဲပြောတယ်ငါရှင်တဲ့နောက်လာနောက်သားတွေတရားဓမ္မကျင့်တဲ့အချိန်ကမှချမ်းချမ်းသာသာသိစေဖို့ရှုရမယ်ရှုွက်တဲ့ဆက်တမျိုးငါပြောပြမယ်ဆိုပြီးတော့အရှင်ကောဋ္ဌိကမေးသမျှမပြောဘူးလားသိစေဖို့ရှုရမယ်ရှုဖို့နောက်ဆုံး17ရှုွက်တည်ဘယ်လိုမြင်မလဲအနတ္တလို့မြင်ဆက်တမျိုးနောက်ဆုံး17ရှုွက်တည်ဘယ်လိုမြင်မလဲအနတ္တလို့မြင်ရမယ်လို့မြင်မယ်အနတ္တလို့မြင်ရအဲ့တော့ဒီ17မျိုးလုံးဘုန်းကြီးတို့ပြိတ္တမှတ်ရတာကျေဝန်းနေဆိုလို့ရှိရင်3မျိုးဘုန်းကြီးပြန်ချုံးပြဘယ်မျိုးလဲ3မျိုးပါကဲ17မျိုးကကောင်းလား3မျိုးကကောင်းလားဘယ်လိုကောင်းသူကတူလို့ကောင်းတယ်နော်3မျိုးကနည်းတာ哦17မျိုးကြီးဆိုတာမှတ်ရတာများတယ်ဆိုလို့ရှိရင်3မျိုးမှတ်အနိစ္စဒုက္ခဘယ်နှမျိုးကဲဒါတော့မှားเสียမရှိတော့နံပါတ်1ကဘာလို့လဲအနိစ္စလို့ဒုက္ခံတရားတွေသည်တမမြဲဘောမပြဘူးလားအနိစ္စမမြဲဘူးလို့မြင်ရမယ်ဒုက္ခဆင်းရဲတယ်လို့မြင်ရမယ်ဘယ်လိုမြင်မလဲကဲအနာယောဂဆိုတာလည်းပဲဆင်းရဲတာပဲဖြာနာဆိုတာလည်းဆင်းရဲတာပဲဆူးဆူးတယ်ဆိုတာလည်းပဲဆင်းရဲတာပဲမပါဘူးလားမပါဘူးเนาะတူတူပေါ့မမြဲဘူးလို့မြင်ရမယ်ဆင်းရဲတယ်လို့မြင်ရမယ်အနတ္တတဲ့အစိုးမရဘူးလို့မြင်ရမယ်လွဲပါတယ်အနိစ္စဒုက္ခအနတ္တဘယ်နှမျိုးမြင်မလဲကြည့်နေတာကရုပ်တရားနဲ့နတ္တရားကြည့်နေတာဘာနဲ့ပါမြင်ရမှာဗာမြင်ရမှာအနိစ္စဒုက္ခအနတ္တနော်အဲ့တော့အဲ့ဒီအမြင်မျိုးရဖို့အတွက်ဘုန်းကြီးတို့ပြိဋ္ဌာတေသေးချာချာကြည့်ဖို့မလိုဘူးလားအဲခဏခဏဘုန်းကြီးပြောတယ်ဒါကြောင့်ဥမာပေးတယ်ကဲလို့လူတစ်ယောက်ရဲ့အကြောင်းသိခြင်းရင်သူ့နဲ့အနိကပေါင်းဟုတ်လားသူ့လည်းပဲဂယုတစိုက်လည်းပဲကိုကြည့်ပြီးတော့အနိကပေါင်းမယ်သူဘယ်လိုသွားတယ်ဘယ်လိုနေတယ်ဘယ်လိုထိုင်တယ်ဘာတွေလုံနေကိုင်းနေတယ်ပေါ့လူကောင်းလားလူဆိုးလားသိကြလို့ရှိရင်သေးသေးချာချာစောက်ကြည့်အကဲခတ်ဖို့မလိုဘူးလားဒီခန္ဓာလည်းပဲအဲ့လိုပေါ့ဂယုတစိုက်နဲ့ဘုန်းကြီးတို့ပြိဿသတိထားပြီးတော့ကြည်ယုတ်တရားနဲ့နန္တရားသတိထားပြီးတော့ကြည်ဒီခန္ဓာကိုယ်နဲ့ဆက်ဆက်နေတဲ့သဘောတရားတွေသည်ယုတ်တရားစိတ်နဲ့ဆက်ဆက်နေတဲ့သဘောတရားတွေသည်နန္တရားမလွယ်ဘူးလားကောင်းကိုခြေလဲပေါ့ကိုယ်မှာဖြစ်နေတာအလုံးပေါ့လည်းမှတ်မယ်ယုတ်လို့မှတ်စိတ်ထဲဖြစ်နေတာအလုံးနံလုံးမှတ်လိုက်လို့ရှိရင်ဒီယုံနဲ့နံနဲ့ကြည့်တဲ့အချိန်ကမှယုတ်တရားကလည်းပဲပြလိမ့်မယ်မမြဲဘူးဆင်းရဲတယ်အစိုးမရဘူးမပြဘူးလားကဲယုတ်တရားကမြဲလားမြဲပါအခုဘုန်းကြီးတို့အလွယ်ဆုံးပြောမယ်အခုအသက်ရှူသွင်းလိုက်တဲ့အခါမှာနှာသီးပြတဲ့လင်မဝင်ဘူးလားလင်ဝင်တဲ့အခါမှာနှာသီးပြနှာခေါင်းပြတိုးလာတဲ့သဘောတရားတွန်းလာတဲ့သဘောတရားပူအေးတဲ့သဘောတရားလေးတစ်ခုခုမပေါ်ဘူးလားမြဲလားမြဲပါမမြဲဘူးမမြဲဘူးဆိုတော့အနိစ္စအမြဲတာပါလေအနိစ္စကဲထက်ကတက်ကနဲ့မပြီးနိုင်မဆုံးနိုင်အောင်ဘုန်းကြီးတို့တစ်ခါရှူလဲမပြီးသေးနောက်တစ်ခါရှူလဲမပြီးသေးမသိမချင်းအသက်မရှူရအောင်လားမရှူပါဘူးဆင်းရဲလားချမ်းသာလားဆင်းရဲတယ်
နော်တက်ရှူတဲ့အလုပ်ကိုပေါ့ပေါ့လေးလွယ်လွယ်လေးလို့မထင်နဲ့တချို့တကယ်ယောဂဝိညာဉ်အပြင်းတန်ပြင်းနေတဲ့လူတွေကြီးအသက်တခါရှူဖို့ရေမပင်မအောင်လားဒုက္ခပဲနော်ကိုဘုန်းကြီးတို့ပရိသတ်ကအဲ့ဒါဉာဏ်ကြီးလေးပါမျှတနေတဲ့အချိန်ခါပေါ့တက်တန်နေတဲ့အချိန်ခါကျတော့အိုးတက်ရှူတာလေးပဲဘာပင်မလို့လဲဘာဒုက္ခဖြစ်လို့လဲထင်တာအမှန်တကယ်တက်ရှူရတာလေဒုက္ခတစ်ခုနော်ကဲအဲ့တော့ဒီသဘောတရားကလည်းပဲကိုဖြစ်ခြင်းသလိုဖြစ်လို့ရလားမရပါဘူးသူဖြစ်ခြင်းသလိုပဲဖြစ်တယ်ကိုဖြစ်ခြင်းသလိုဘာမှဖြစ်လို့မရတော့အနတ္တလားအတ္တလားအတ္တပါဘူးပေါ်တယ်နော်အဲ့တော့ယုံမှကြည်လိုက်ရင်လည်းပဲအနိစ္စဒုက္ခအနတ္တကဲနန္တရားဘက်ကပြန်ကြည့်ဘုန်းကြီးတို့ပြိဿစိတ်ကူးနေတယ်ဆိုတော့စိတ်ကလေးပေါ့ဟိုအကြောင်းလေးစဉ်းစားလိုက်ဒီအကြောင်းလေးစဉ်းစားလိုက်ဟိုတွေ့ဒီတွေ့ကိုကြံလေးကြံလေးကြံလိုက်အဲ့ဒီကြံစီတွေ့တော့နေတဲ့နံတရားလေးကြည့်လိုက်ရင်လည်းပဲအဲ့ဒီအတွေးအကြံစိတ်ကူးစိတ်တန်းတွေညည်းလားမညည်းဘူးလားညည်းပါဘူးမညည်းဘူးဆင်းရဲလားချမ်းသာလားဆင်းရဲတယ်ကိုယ်စိတ်တန်းညာဖြစ်လားမဖြစ်ဘူးနော်ဒီတော့အနိစ္စသဘောတရားကလည်းပဲထင်ထင်ရှားရှားရှိတယ်ဒုက္ခလည်းပဲထင်ထင်ရှားရှားရှိတယ်အနတ္တကလည်းပဲအထင်ရှားမရှိဘူးလားဒါဆိုလို့ရှိရင်ရှိနေတဲ့သဘောတရားကိုဘုန်းကြီးတို့ပြိဿာကသိအောင်လောရမယ်ရှိနေတာဘာလောရမလဲအဲရှိနေတဲ့သဘောတရားတွေကိုသိအောင်လုပ်တာဒီဝိပဿနာနော်ရှိနေတာသိအောင်လုပ်တာဘာလဲဝိပဿနာကဲမရှိတာရှာတာလားရှိတာသိအောင်လုပ်လားသိအောင်တရားရှာရမှာလားသိအောင်လောရမှာသိအောင်အေးလိုက်မရှာနဲ့နော်ဟာတရားရကျင်နေရကျင်နေဆိုပြီးတော့တစ်ခုလုံးလိုက်ရှာလို့ရလားကဲမျက်စိမိတ်ပြီးတော့လိုက်ရှာလို့ရလားဘာလောရမှာသိအောင်လုပ်ရမယ်ဒီခန္ဓာမှာဖြစ်နေတဲ့သဘောတရားရှိနေတဲ့သဘောတရားတွေကိုဘယ်လိုလုပ်မလဲကဲသဘောတရားတွေရှိနေတဲ့ခန္ဓာကမမြဲတဲ့သဘောဆင်းရဲတဲ့သဘောအဆိုးမရတဲ့သဘောဓာတ်တွေဖြစ်နေပါလားလို့သိသွားရင်တရားမရဘူးလားသိသွားရင်တရားရပြီအနိစ္စမြင်ရင်မာနဆင်းတယ်အနိစ္စမြင်ရင်ဘာဆင်းအနိစ္စမြင်ရင်မာနဆင်းဒုက္ခမြင်ရင်တဏှာဆင်းတယ်ဒုက္ခမြင်ပါကင်းစင်သွားအနတ္တမြင်ရင်ဒိဋ္ဌိစင်သွားတဏ္ဍဒိဋ္ဌိမာနအဲ့ဒီသုံးခုကိုဘုန်းကြီးတို့စာမသုံးတော့တဏ္ဍဒိဋ္ဌိမာနသုံးမျိုးသည်ပပင်္စတရားလို့ခေါ်တယ်နော်ပပင်္စဆိုတာတန်တရာနေချဲ့တဲ့တရားဟာခေါ်တန်တရာနေချဲ့တရားကဲတန်တရာနေချဲ့ကဲနေချက်ဆိုတာဒီနေရာနဲ့မပြီးဘူးเนาะဒီတဏ္ဍာရပြီးတဲ့အခါမှာနောက်တဏ္ဍာလိုချင်တယ်ဒီတဏ္ဍာရပြီးလို့ရှိရင်နောက်တဏ္ဍာလိုချင်တယ်ဆိုတာကိုနေချက်တယ်လို့မသုံးလားအဲအဲ့လိုပဲတန်ត្រာကြီးမဆုံးနိုင်အောင်တဲ့တန်ត្រာနေကိုချဲ့ထွင်ပေးနေတဲ့တရားသုံးခုကတဏ္ဍမာနဒိဋ္ဌိပြန်ပြောကြည့်ပါလေတဏ္ဍမာနဒိဋ္ဌိတဏ္ဍဆိုတာကလိုချင်တာတဏ္ဍဆိုတာဘာလဲမာနဆိုတာကထင်ကြီးတာမာနဆိုတာပါထင်ကြီးတာအဲငါအတော်ဆုံးပဲငါအတတ်ဆုံးပဲငါမြတ်ဆုံးငါအသိဆုံးပဲလို့ထောင်လွှားပြီးတော့ဖြစ်နေတာဒီမာနထင်ကြီးနေတာပေါ့နော်နောက်တစ်ခုဒိဋ္ဌိဆိုတာကအယူမှားတာဒိဋ္ဌိဆိုတာပါအယူမှားတာဘယ်နှမျိုးလဲ၃မျိုးပါအေးအဲ့ဒါတန်ត្រာလေချင်တိုင်းလေဒီ၃ခုရှိလို့ရှိရင်တန်ត្រာမလေဘူးလားလေပါဆုံးမှာမလားအဲ့တော့ဒီတန်တရာကြီးထဲမှာလည်နေသမျှတန်တရာထဲမှာဘာရှိလဲကြည့်လိုက်လို့ရှိရင်အိုဓာနဲ့နာဓာနဲ့ပေဓာနဲ့ဒါပဲရှိနော်တန်တရာတစ်ခုလုံးဘုန်းကြီးတို့စည်ရင်းချုပ်ကြည့်လိုက်ဘယ်ဘဝပဲရောက်ရောက်ဘဝတိုင်းဘဝတိုင်းမှာဘဝအစဇာတိပေါ့ဇာတိကလည်းဆင်းရဲတယ်ဒုက္ခဘဝအလေစရာကလည်းပဲမဆင်းရဲဘူးလားဆင်းရဲပါတယ်ကဲဘဝအဆုံးမရဏကလည်းနောက်တဲ့ဘဝစပြန်တော့လည်းပဲဇာတိစရာမရဏဇာတိဒုက္ခစရာဒုက္ခမရဏဒုက္ခဆိုတော့တဏ္ဍာတစ်ခုလုံးအလုံးခြုံပြီးပေါင်းပြီးတော့ကြည့်လိုက်ရင်ဘာရှိလဲဒုက္ခပဲရှိတယ်တဏ္ဍာထဲမှာဘာရှိကတိဘဝမသက်သာလို့ဒုက္ခရောက်လို့ဆိုပြီးတော့နောက်တစ်ဘဝရပြန်တော့ကသက်သာမလားဒုက္ခကင်းပါမလားကင်းပါဘူးတဏ္ဍာထဲမှာဘာရှိဒုက္ခပါဘူးအဲ့တဏ္ဍာလင်းနေအောင်ဘယ်သူလောက်တော့တဏ္ဍာမာနာဒိဋ္ဌိတဏ္ဍာနေချဲ့တဲ့တရား၃ခုပပင်္စတရားလို့ခေါ်တယ်အဲ့ဒီတဏ္ဍာနယ်ချင်းတဲ့တရားတွေဘုန်းကြီးတို့ပြိဿမှာရှိနေသေးတယ်များတဏ္ဍာလေဥမှာဆိုတော့တဏ္ဍဒိဋ္ဌိမာန
ကင်းသွားအောင်မလုပ်ရမယ်သူတို့နိုင်တဲ့တရားတွေရှာလိုက်ပေါ့နော်ဘုနာကဘုန်းကြီးပြောပြီးသားအနိစ္စမြင်ရင်ဘာဆင်လဲမာနကင်းဆင်သွားတယ်အနိစ္စမြင်ရင်မာနကင်းဆင်သွားတယ်ဟိုမှာခေမာမီဘုရားကြီးအမတန်မှလှကဲဘုရားရှင်ကိုရောင်မြတ်ကြီးတန်ကိုသွားလို့ရှိရင်သူ့အလှတွေချိုးဖဲ့ပြောခံရမယ်အနိုင်ခံရမယ်ဆိုပြီးတော့မြတ်စွာဘုရားထံကိုမသွားသူကြောင်းတော်ဘုရားရှင်ကိုလည်းမြတ်သရင်သုံးတဲ့ကြောင်းတော်အမတန်သာယာပါလေလို့ဗိမိသာရမင်းကြီးကချီးမွမ်းခံဖွင့်ဒီစကားကြားတော်မှာကြောင်းသာယာတာကြည့်ကျင်လို့အလှပတွေခံစားကျင်လို့သွားတဲ့ခေမာမီဘုရားကြီးမြတ်စွာဘုရားရှင်ကိုလည်းမြတ်ကြီးရှေ့မှာကဲရက်ခတ်နေတဲ့ဖန်ဆင်းထားတဲ့အမျိုးသမီးပေါ့ရက်ရှိရက်ခတ်နေတဲ့အမျိုးသမီးသူတက်ချောတယ်သူတက်လှအဲ့အချောလာလေးကိုကြည်ရင်ကြည်ရင်နဲ့ဘုရားရှင်ကတကုံးနဲ့ခဏသုံးမလှပတာတွေတဖြည်းဖြည်းနဲ့အိုလာတာနာလာတာတည်သွားတာပေါ့ပြလိုက်တဲ့အခါမှာအနိစ္စမြင်သွားတယ်။ဘာမြင်သွား?အနိစ္စမြင်သွားတာဘာဆင်သွား?ကဲငါအချောဆုံးငါနှလုံးဆိုပြီးတော့သူထင်နေတဲ့မာနတွေရှိသေးလား?ရှိပါဘူး။ကဲဘုရားရှင်မှာရှိနေတဲ့မျိုးသမီးတွေသူတက်ချောတယ်သူတက်လှ။ဒီလောက်ချောမလှပတဲ့မျိုးသမီးတော်မှကြည်စမ်းကြည်နေကြည်နေနဲ့အိုသွားတယ်ပျက်စီးသွားတယ်နောက်ဆုံးမှတေရတယ်လို့နားလေသွားတော့ဘာကင်းစင်သွားမာနကင်းစင်သွားဘာမြင်လို့လဲအနိစ္စမြင်လို့နော်အဲ့တော့ကိုယ့်ကိုယ်ကိုထင်ကြီးနေတဲ့ထောင်လွှားနေတဲ့မာနတွေပေါ့ထင်ကြီးစရာဆိုတာလည်းပဲဘုန်းကြီးတို့ပရိသတ်နောက်ဆုံးသရင်ချုပ်ကြည့်လိုက်လို့ရှိရင်မြဲလားမမြဲဘူးလားမြဲပါဘူးကဲတချို့ကပစ္စည်းဥစ္စာတွေပေါများတာထင်ကြီးတယ်ပေါ့ဒီပစ္စည်းဥစ္စာတော့မြဲလားကဲပညာတတ်တာတွေအထင်ကြီးတယ်ပေါ့ဒီပညာတွေကကောမြဲလားမြဲပါဘူးအယုတ်ရချောမောလှပတာအထင်ကြီးတဲ့သူကကောမြဲလားမြဲပါဘူးယာရုအာနာတွေကောမြဲလားမြဲပါဘူးမမြဲဘူးလို့မြင်ရင်ဘုန်းကြီးတို့မာနထောင်စရာရှိသေးလားမြဲပါဘူးနှိမ့်စမြင်ရင်ဘာကင်းစင်လဲမာနဆင်သွားတယ်နောက်တစ်ချက်ဒုက္ခမြင်ရင်တဏှာဆင်သွားတယ်ဒုက္ခမြင်ရင်ဘာဆင်သွားဒုက္ခကဆင်းရဲတယ်နော်ဒုက္ခဆိုတာဘာလဲမခန့်ကြီးမကန်တာဖြစ်တာမတတ်မတာဖြစ်တာသည်ဒုက္ခကဲအဲ့ဒီဒုက္ခတရားတွေပါဒုက္ခပေးနေပါတယ်ဒုက္ခတွေပါပဲလို့မြင်လို့ကျင်သေးလားကဲတန်တရားထဲမှာဘုန်းကြီးတို့ပြိတ္တဒုက္ခပဲရှိတယ်လို့သိတဲ့သူတန်တရားသဘောကျသေးလားဘာကင်းသွားသနာကင်းသွားကဲကိုယ်ခန္ဓာနဲ့ပြန်ကြည့်လိုက်တဲ့အခါမှာခန္ဓာထဲမှာဒုက္ခတွေပဲရှိတယ်လို့သိတဲ့သူခန္ဓာသဘောကျသေးလားနှစ်သက်သေးလားဘာဆင်သွားတဏှာဆင်သွားတယ်မဟုတ်ရင်ကိုယ့်အကောလေးကိုယ်သဘောကျနှစ်သက်ပြီးတော့အိုးဒီဘဝမချမ်းသာနောက်ဘဝချမ်းသာမှာပေါ့ဒီဘဝမကြည်ဘဝနောက်ဘဝကြည်ဘဝမှာပေါ့မထင်ဘူးလားအဲ့ဒါဒုက္ခမြင်ပြီဆိုလို့ရှိရင်ကဲဘယ်ဘဝပဲရောက်ရောက်ဒုက္ခပဲရှိတယ်တန်တရားတစ်ခွေမှာကြည်လိုက်မယ်ဆိုရင်ဒုက္ခတွေသာရှိနေတယ်ဒုက္ခတွေသာဆက်ခါဆက်ခါနဲ့ဖြစ်နေတာတန်တရားဆိုတာဒုက္ခဆက်ခါဖြစ်နေတာဆိုကြည့်ဒုက္ခဆက်ခါဖြစ်နေတာဖြစ်နေတာတန်တရားလို့ခေါ်တန်တရားလို့ခေါ်ဒုက္ခဆက်ခါဒုက္ခဆက်ခါဖြစ်နေတာဖြစ်နေတာတန်တရားလို့ခေါ်တန်တရားလို့ခေါ်ဒုက္ခဆက်ခါဒုက္ခဆက်ခါဖြစ်နေတာဖြစ်နေတာတန်တရားလို့ခေါ်တန်တရားလို့ခေါ်တန်တရားဆိုတာဘာဆက်ဖြစ်ဒုက္ခတွေဆက်ခါဆက်ခါဖြစ်နေတာအဲ့တော့ဒီဘုန်းကြီးတို့ပြိဿသည်ဟာဒီဒုက္ခတွေကနေလွတ်မြောက်ခြင်းနဲ့ဘေကုဏတန်ត្រာရေးလာမည်ဘေကိုတဲ့မျောတွေးကြောက်ခံကြင့်ကြံပါတဲ့ယောဂီတတော်စင်တန်ត្រာဘေးဒုက္ခတွေကိုကြောက်လို့တဲ့ဟာဒီဒုက္ခမျိုးဒီဘဝမှာတော့ငါတို့ခံနေရပြီးကြုံနေရပြီးဒီယုတ်တရားတွေလည်းပဲဒုက္ခပဲနတ်တရားတွေကလည်းဒုက္ခတွေပါပဲယုံနံခန္ဓာကြီးသည်ဒုက္ခပါပဲလို့သိမြင်လာတဲ့သူသည်ဒုက္ခကနေလွတ်ခြင်းနဲ့ဘယ်ကနေလွတ်ခြင်းအဲလွတ်ခြင်းနဲ့ဆိုတော့ဘုန်းကြီးတို့ပြိဿတာယာခင်မင်းနှစ်သက်တွေ့တာတဲ့တဏှာတဲ့ဒီတဏှာမကင်းဘူးလားတဏှာကင်းတဲ့တဏှာစင်းနေနော်အဲ့တော့တဏှာကင်းခြင်းဘာမြင်အောင်ကြည့်မယ်ဒုက္ခမြင်အောင်ကြည့်နော်မာနကင်းခြင်းဘာမြင်ရမလဲအနိစ္စမြောင်ကြည့်တဏှာကင်းခြင်းဟောဒါနှလုံးမဲ့ရှိတယ်သူတို့ရှုပ်နေမှာတဏှာကင်းခြင်းဗာမြောင်ကြည့်ဒုက္ခမြောင်ကြည့်เนาะမာနကင်းခြင်းအနိစ္စမြောင်ကြည့်
နိစ္စမြောင်ကြည်ဒိဋ္ဌိကင်းခြင်းအနတ္တမြောင်ကြည်အနတ္တမြင်ဘာကင်းမယ်ဒိဋ္ဌိကင်းတယ်ကဲငါထင်သလိုမဟုတ်ဘူးငါသဘောကျမဟုတ်ဘူးလို့ဘုန်းကြီးတို့ပြိဋ္ဌာန်မြင်သွားရင်ဒိဋ္ဌိမစင်ဘူးလားအရိတရားတွေဒီယုံနာတရားတွေသာဖြစ်တယ်ငါတို့တပါပုဂ္ဂိုလ်တတ္တဝယောက်ျားမိန်းမမဟုတ်ဘူးနော်အရိခန္ဓာမှာရှိနေတာဒီယုတ်တရားနဲ့နံတရားသာအခုချိုးကြကြယုံနဲ့နံပေါင်းဆက်ပြီးတော့လှုပ်ရှားနေတာကိုငါလိုပြောတယ်သူလိုပြောတယ်ပုဂ္ဂိုလ်တတ္တဝယောက်ျားမိန်းမရဲ့လို့သုံးနေတယ်အမှန်တကယ်ကြည့်လိုက်မယ်ဆိုရင်ငါတို့တပါပုဂ္ဂိုလ်တတ္တဝယောက်ျားမိန်းမမဟုတ်ယုံနဲ့နံဘာနဲ့ပါလဲယုံနဲ့နံပါဗျာဟုတ်လားငါလားယုံနဲ့နံလားตุลายุบเนี่ยนั่นล่ะยุบเนี่ยนั่นယောက်ျားမိန်းမဆိုတာဘုန်းကြီးတို့နာမည်ပဲရှိတယ်เนาะအမှန်တကယ်တရားသဘောနဲ့ကြည့်လိုက်ရင်ဘာနဲ့ပါလဲယုံနေတာဒီတော့ယုံနံကိုမြင်လိုက်တာနဲ့တပြိုင်နက်ငါသူတပါးမဟုတ်ဘူးအနတ္တမဟုတ်ဘူးလို့သိလိုက်တဲ့အချိန်ခါမှာထင်လွဲမြင်လွဲတဲ့ဒိဋ္ဌိတွေရှိသေးလားပါကင်းစင်သွားလေဒိဋ္ဌိကင်းသွားတယ်ဒိဋ္ဌိစင်သွားတယ်ဆိုတော့တဏ္ဍဒိဋ္ဌိမာနသုံးခုကင်းရင်တန်ត្រာလဲဦးမလားတန်တရာမလဲတော့ဘူးဒီရှုခွက်17မျိုးဘုန်းကြီးတို့အကျဉ်းအဖြစ်3မျိုးရှုနိုင်တဲ့သူသည်တန်တရာမလဲဘူးเนาะတန်တရာမလဲတဲ့အတွက်ကြောင့်မလို့ဒုက္ခတွေမလဲတော့တရားမရဘူးလားအဲတရားရတဲ့အတွက်ကြောင့်မလို့တန်တရာမလဲတော့ဘူးတဲ့ငါရှင်ကောတိကအဲ့ဒီရှုခွက်17မျိုးနဲ့သာရှုမြင်သုံးသပ်မယ်ဆိုရင်ဒီဘုံဒီနေ့သာရှုမြင်သုံးသပ်မယ်ဆိုရင်တဲ့ပုထုဇဉ်သည်သောတာပန်ဖြစ်နိုင်တယ်ပုထုဇဉ်ဘာဖြစ်နိုင်ဘောတောတာပံဘုန်းကြီးတို့အဲ့ဒီအရိယအစစ်တမ်းမှာတောတာပံသည်အနှိမ့်ဆုံးပေါ့အရိယပုဂ္ဂိုလ်၈ယောက်ထဲမှာအနှိမ့်ဆုံးတောတာပံပုဂ္ဂိုလ်เนาะသောသောကပုထုဇဉ်နဲ့စာလို့ရှိရင်တော့ပြည့်သူမသာဘူးလားပုထုဇဉ်ကဘာတရားမှမသိသေးဘူးဘာတရားမှမမြင်သေးဘူးเนาะပုထုဇဉ်ကအနှိမ့်စလည်းမသိဘူးဒုက္ခလည်းမသိဘူးအနတ္တလည်းမသိခန္ဓာရဲ့သဘောတရားတွေလည်းမသိဘူးရုပ်ဆိုတာလည်းမသိဘူးနာမ်ဆိုတာလည်းမသိဘူးဆိုတော့တာမန်ပုထုဇဉ်အစင်းကနေပြီးတော့အခုတဆင့်မြင့်သောတာပန်မဖြစ်ဘူးလားကဲအဲ့တော့သောတာပန်ဖြစ်အောင်ဘာရှုရမလဲဆိုရင်ခန္ဓာရှုပေါ့ဘာရှုရခန္ဓာရှုရမယ်နော်ခဏကအရှင်ကောဋိကမေးတယ်မင်းကဒါမေးလိုက်တာပဲအရှင်မယားပုထုဇဉ်တယောက်ကနေပြီးတော့သောတာပန်ဆိုတဲ့အရိယာဖြစ်အောင်ဘာရှုရမလဲဆိုတော့ခန္ဓာကိုရှုဘလို့ရှုရမလဲဆိုလို့ရှိရင်ရှုွယ်ဆက်တဲ့မျိုးအချင်းအပြည့်ပဲနှမျိုး3မျိုးနဲ့မြောင်ရှုတဲ့အဲ့လိုရှုမြင်သုံးသပ်သွားရင်ဉာဏ်စဉ်တွေအစင်းစင်းတက်ပြီးတော့အသိဉာဏ်တွေတစ်ဆင့်နဲ့တစ်ဆင့်မြင့်လာမယ်ဆိုလို့ရှိရင်ခုနကမဲ့ဉာဏ်ဖူဉာဏ်ပေါ်ရင်သောတာပန်မဖြစ်ဘူးလားဖြစ်သွားပြီသောတာပန်ဖြစ်ပြီပေါ့ဟုတ်လားအဲ့တော့သောတာပန်ဖြစ်တဲ့သူဘုန်းကြီးတို့နောက်တစ်ဆင့်တက်မယ်ဆိုရင်သောတာပန်တဲ့တစ်ဆင့်မြင့်လာသည်တက္ကတာကံသောတာပန်နဲ့မြင်တာပါလေသက္ကတာကံပုဂ္ဂိုလ်တည်တဲ့ဘယ်တရားတွေကိုရှုရပါမလဲသောတာပန်ပုဂ္ဂိုလ်ကနေသက္ကတာကံဖြစ်အောင်တဲ့ဘာလို့ဘယ်နည်းများရှုမှတ်ရပါမလဲမေးပြန်ပြီသောတာပန်ပုဂ္ဂိုလ်ကလည်းငါသောတာပန်ဖြစ်ပြီလို့ဒီတိုင်းမနေဘူးသူလည်းပဲကိစ္စမပြီးသေးဘူးကြံနေသေးတယ်နော်ကဲနိဗ္ဗာန်မရောက်မချင်းဘုန်းကြီးတို့ခုလေးမဲ့လေးဖို့မရမချင်းပြည့်စုံတယ်ပြည့်စုံပြီလို့ပြောလို့ရလားแกไม่ปิ่ส่งได้ผู้สรว่าปิ่ส่งเอาตัวถัดไปแล้วเตียไม่เล่าเอาล่ะเอไอ้ตัฏฐปันปกกูบาชุอ่ะมะเลยบ่สุจิตัฏฐปันกาตัฏฐปันกาเปเตยาเปเตยาชุปวายะมีนีชุปวายะมีนีตัฏฐปันกาตัฏฐปันกาเปเตยาเปเตยาชุปวายะมีนีชุปวายะมีนีตัฏฐปันกาตัฏฐปันกาเปเตยาชุบวายามีนีชุบวายามีนีอจินมยาตาริพุทธราตัตตาปันปุคคติเปตยาริชุยาบะมะเลเนาะซอซองกะบะยิโนပြောเกดาติปุถุชนปุคคติอะคูเตียจิ่นเนตูริชุอะเมชุนีติบ่อเนาะแกนาวตะเซ่ตะเมบ่อปุถุชนซิงกะณีบิรอบะยิโนปะริตะท้าไลตัตตาปันผิดตวาบิซุโลชิเสร็จบิรอเตียมะชุหูล่ะเออะริคามะบะชุอะมะเลถ้าติท้าอะเมเนาะသောတာပန်လေသောတာပန်လေခန္ဓာပေခန္ဓာပေအမြဲရှုရမည်အမြဲရှုရမည်သောတာပန်လေသောတာပန်လေခန္ဓာပေခန္ဓာပေအမြဲရှုရမည်အမြဲရှုရမည်
သောတာပန်လေခန္ဓာဘေအမြဲရှုရမည်သောတာပန်လေဘာရှုမဲဘာခန္ဓာနဲ့ဘာခန္ဓာရုပ်ခန္ဓာနဲ့နာမ်ခန္ဓာဘာလို့ရှုရမှာအမြဲတမ်းကိုရှုနေရမယ်တဲ့ဘာမြင်အောင်ရှုရမှာလဲရှုွယ်7မျိုးအကျဉ်းအဖြစ်3မျိုးမြင်အောင်ရှုရမယ်အနိစ္စဒုက္ခအနတ္တကဲအဲ့တော့အနိစ္စဒုက္ခအနတ္တဆိုတာပါဇက်ကဆိုရမှာလားမြင်ရမှာလားမြင်ရပါဘူးအဲ့တကြောအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တဆိုပြီးတော့တွတ်တွတ်နဲ့ရွတ်တယ်မြင်မှာမလားမြင်ပါဘူးရွတ်ရမှာလားမြင်ရမှာလားမြင်ရပါဘူးမြင်ရမယ်နော်ကဲမြင်ရမယ်ဆိုတော့ဒီတိုင်းမျက်စိမိတ်တိုင်းမြင်လားမြင်ပါဘူးဘာကြည့်မှမြင်ခန္ဓာကြည့်မှမြင်မယ်ခန္ဓာသည်အရှုခံတရားခန္ဓာသည်ဘာတရားခန္ဓာရှုခံတရားကိုဒါရုပ်ပဲဒါနံပဲလို့သိနေတာကအရှုဉာဏ်နော်ဒါကရုပ်ဒါကနံလို့သိတာဘာခေါ်မယ်အရှုခံနဲ့အရှုဉာဏ်အဲ့ဒီအရှုခံနဲ့အရှုဉာဏ်နဲ့ကိုက်နေတဲ့အချိန်ခါမှာပေါ်လာတဲ့အသိဉာဏ်တွေမရှိဘူးလားအဲ့ဒီအသိဉာဏ်တွေကဘုန်းကြီးတို့ပြိဿဝိပဿနာဉာဏ်တဲ့နော်အရာကယုတ်ဒါကနံအယုတ်ကဒီသဘောရှိတယ်နံကဒီသဘောရှိတယ်ယုတ်တရားမမြဲဘူးနံတရားကလည်းမမြဲဘူးယုတ်တရားဆင်းရဲတယ်နံတရားကလည်းဆင်းရဲတယ်ယုတ်တရားဆိုးမရနံတရားလည်းဆိုးမရဘူးလို့မြင်နေတာသည်ဝိပဿနာဉာဏ်ပါဉာဏ်လေကဲအဲဒီဝိပဿနာဉာဏ်တစ်စက်တက်ပြန်တော့ဘုန်းကြီးတို့ပြိဿတိလာပြီဘာမှလည်းဆိုးမရတဲ့သဘောတွေပဲဆင်းရဲတာတွေပဲဘာမှအသုံးမကျဘူးနှိမ့်ဆက်နေတာပဲရှိတယ်ဆိုတဲ့အချိန်ခါမှာမလို့ခြင်းဘူးယုံမုံကြီးဝင်တာတဏ္ဍဒိဋ္ဌိမာနတွေမစင်ဘူးလားတဏ္ဍဒိဋ္ဌိမာနတွေကင်းစင်သွားလို့ရှိရင်ပေါ်လာမယ်သောတပန်သောတပတ္တိမက်ဖို့ပေါ့တစင့်တဲ့တက္ကတဂามိမက်ဖို့နာဂามိမက်ဖို့ရတ္တမတ္တဖို့မပေါ်ဘူးလားအဲ့လိုပေါ်လို့ရှိရင်ယဟန္တာနော်အဲ့တစင့်စီတစင့်စီမေးသွားတယ်အခုသောတပန်လည်းပဲခန္ဓာကိုရှုနေရမယ်အရိကနာကြီးမှာတဲ့အိဆရဲ့ဒုက္ခရဲ့အနတ္တရဲ့လို့မြင်ရမယ်ရှုက17မျိုးရှုမြင်နေရမယ်ရှုမြင်လိုက်တော့သောတာပန်ပုဂ္ဂိုလ်တည်တဲ့တစင့်တက်မယ်ဆိုရင်တက္ကတဂံဖြစ်လာပြီနော်အဲ့တော့မေးဥမယ်ပေါ့တက္ကတဂံကဘယ်တရားတွေရှုရမလဲမေးစရာမကောင်းလားအဲတက္ကတဂံဖြစ်ပြီတဲ့တက္ကတဂံအစင်းကိုရောက်နေတဲ့အရိယသူတော်စင်တွေဘယ်တရားတွေကိုရှုရပါမလဲလို့မေးပြန်တော့ရှင်သာရိပုတ္တရာအရှင်မြတ်ကဖြည့်ပြပြန်နေတဲ့တက္ကတကံလေခန္ဓာပဲရှုရမယ်တက္ကတကံလေပါရှုမယ်ခန္ဓာပဲရှုပါအဲရှုသွားသောကပုရုဇဉ်ရှုသလိုပဲရှုတဲ့ဒီတိုင်းမသွားဘူးလားသွားမဲ့လမ်းကတလမ်းနဲ့တော့ဘာလို့လဲသွားမဲ့လမ်းကနိဗ္ဗာန်ကိုသွားတဲ့လမ်းတလမ်းနဲ့မရှိဘူးလားကဲအဲ့လမ်းစဉ်မှာခရီးပေါက်တဲ့သူပေါ့လေးဘုံတဘုံရောက်တဲ့သူကဘုန်းကြီးတို့သောတာပန်ပေါ့တဝက်လောက်ရောက်သွားပြီဆိုလို့ရှိရင်တက္ကတကံပေါ့လေးဘုံသုံးဘုံလောက်ခရီးပေါက်ပြီဆိုလို့ရှိရင်အနာဂံပေါ့ကဲခရီးဆုံးပန်းနိုင်ရောက်ပြီဆိုလို့ရှိရင်ယဟန္တာလို့ဒီလိုသတ်မှတ်လဲပဲမရဘူးလားကဲလမ်းပြောင်းရလားဒီလမ်းပဲသွားလားတရားပြောင်းစရာလိုသေးလားနော်ရှုခွင့်ရှုခွက်ကောပြောင်းရမှာလားအပြောင်းရဖို့ဒီတိုင်းသွားတယ်အနာဂံပုဂ္ဂိုလ်ဖြစ်အောင်လဲရှုမြင်သုံးသတ်တဲ့နေရာမှာအဲ့ဒီယုံနံခန္ဓာကိုရှုခွက်17မျိုးနဲ့ရှုရမယ်နေစာဒုက္ခအနတ္တရေလို့မြင်ရမယ်အဲ့တိုင်းရှုသွားလို့ရှိရင်လည်းအနာဂံဖြစ်လာလိမ့်မယ်ဒီတိုင်းရှုသွားရင်ဘာဖြစ်မလဲကဲအနာဂံဖြစ်တော့ကောဘုန်းကြီးတို့ပြိဿပြီးပြီလားတစင့်တက်ဖို့မကြံဘူးလားယန္နာဖြစ်အောင်လည်းရှုမြင်သုံးသပ်ရမယ်ယန္နာဖြစ်အောင်ရှုမြင်သုံးသပ်တဲ့နေရာမှာလည်းယုံနံကိုသာရှုနေရမယ်ရှုခွက်ဘယ်နှမျိုး17မျိုးဘယ်လိုမြင်ရမလဲအိဆာဒုက္ခအနတ္တရေလို့မြင်ရမယ်ကဲအဲ့လိုရှုလိုက်လို့ရှိရင်အနာဂံပုဂ္ဂိုလ်ရှုမှတ်ရင်ဘာဖြစ်မှာယဟန္တာအစဉ်ကိုရောက်ပါလိမ့်မယ်ယန္တာမဖြစ်ဘူးလားယန္တာဖြစ်လို့ရှိရင်ကတံကရဏီယံနဲ့ပြုစရာကိစ္စတွေပြည့်စုံပြီတဲ့အထုတ်ရမယ်တရားတွေပြည့်စုံပြီနော်ယန္တာပုဂ္ဂိုလ်ရှစ်ဆက်ပြီးတော့ရစရာဉာဏ်တွေလိုသေးလားအကုန်လုံးပြည့်စုံသားပြီလင်းမဲ့လေးဖို့ရဘာမှမလိုတော့ဘူးဆိုတဲ့သူကိုကျင့်စရာကြံစရာကိစ္စတွေပြီးသွားစုံသွားတဲ့သူကိုယဟန္တာလို့မခေါ်ဘူးလားအေးယဟန္တာလို့ခေါ်တယ်အဲ့တော့အရှင်ကုဋေကကဘာမှမကြံအောင်မေးတယ်ရှင်ဖျားတဲ့ယဟန္တာပုဂ္ဂိုလ်တလို့ဆိုလို့ရှိရင်ဘာမှရှုစရာမှတ်စရာမရှိတော့ဘူးပေါ့ယဟန္တာပုဂ္ဂိုလ်ဘာမှမရှုရတော့ဘူးလားဆိုတော့
ရှင်သာတိဗုဒ္ဓငါရှင်နဲ့ယန္နာပုဂ္ဂိုလ်လည်းရှုရသေးတယ်ယန္နာပုဂ္ဂိုလ်လည်းဘာလို့วะဘာအတွက်တော့ဆိုလို့ရှိရင်ဒိဋ္ဌတမဒုက္ခအခုမြတ်မဘုရားမှာချမ်းသာဒုက္ခတွေရစီဖို့တရားချမ်းသာတရားရတာခံစားခြင်းယန္နာပုဂ္ဂိုလ်တွေလည်းတရားမှတ်ရနော်အခုဘုရားမှာဘုန်းကြီးတို့ပရိသတ်အခုခန္ဓာရဲ့ပင်မမှုဆင်းရဲမှုပေါ့ဒါတွေပျောက်ချင်တယ်ဆိုလို့ရှိရင်တရားအာထုတ်တရားရှုလိုက်တဲ့အခါမသက်သာဘူးလားအဲ့လိုပဲယန္တာရှင်မြတ်တွေဒီဒုက္ခတွေညွန်မုံကြီးငွေဒုက္ခတွေကိုဖျောက်ထားကျင်တဲ့အချိန်ကမှဘာလုပ်ရမလဲတရားမှတ်နေတယ်တဲ့ဘာမှတ်တော့ဆိုရင်လည်းပဲဒီရုပ်ဒီနာမဲမမှတ်ဘူးလားနောက်တစ်ခါသမဘတ်တွေဝင်စားဖို့တဲ့ဘလသမဘတ်និရောဓသမဘတ်တွေဝင်စားမဲ့ယန္တာရှင်မြတ်တွေလည်းပဲဒီတရားတွေကိုရှုပါရင်ယုံနာနမသင်္ခါရတွေကိုရှုနေမှတ်နေသုံးသပ်နေတယ်ရှုွက်၁၁မျိုးရှုွက်ဘယ်နှမျိုးညာမြင်သုံးမျိုးအနိစ္စအမြင်ဒုက္ခအမြင်အနတ္တအမြင်ဆိုကြည့်ယဟနာလေယဟနာပဲခန္ဓာပဲခန္ဓာပဲအမြဲရှုနေသည်အမြဲရှုနေသည်ယဟနာလေယဟနာပဲခန္ဓာပဲခန္ဓာပဲအမြဲရှုနေသည်အမြဲရှုနေသည်ယဟနာလေယဟနာပဲခန္ဓာပဲအမြဲရှုနေသည်အမြဲရှုနေသည်ယန္တာလေဘာရှုနေတဲ့ရှုစရာမလိုတော့ဘူးတဲ့ဉာဏ်နေပြည့်စုံပြီလို့ပြောပေမဲ့လို့ယန္တာရှင်မြတ်တွေလည်းပဲတရားလက်မလွတ်ဘူးဘာလုပ်နေလဲခန္ဓာကိုရှုမှတ်နေတယ်နော်အဲ့တော့ငါတို့ကယန္ကိစ္စပြီးပြီတရားတွေပြည့်စုံပြီငါတို့ရှုစရာမှတ်စရာကြည့်စရာမလိုတော့ဘူးလို့ပြောလို့ရလားယန္တာပုဂ္ဂိုလ်တွေလည်းပဲဘာလုပ်နေလဲခန္ဓာကိုရှုမှတ်သုံးသပ်နေပါတယ်ရှုခွဲ17မျိုးနဲ့ရှုနေကြတယ်နော်ကဲအဲ့တော့ဒီပုံဒီနည်းသာရှုသွားမယ်ဆိုရင်နိဗ္ဗာန်တိုင်အောင်ဘုန်းကြီးတို့ပြိဿခရီးမပေါ့ဘူးလားဒီသုံးတန်တစ်ခုတည်းနဲ့အစကနေအဆုံးပေါ့နော်ပုထုဇဉ်ဘဝကနေပြီးတော့ယန္တာအထိကျင့်စဉ်နေကျင့်နည်းတွေလည်းမပေါ့ဘူးလားဘာမှလည်းမခက်ဘူးရှုပုံရှုနည်းကလည်းပဲလွယ်လွယ်ကူကူရှင်းရှင်းလင်းလင်းတဲ့တူတူချင်းချင်းနဲ့ပြလို့ဘုန်းကြီးအဲ့ဒီသုတ်တံကိုလိုရင်းတို့ရှင်ဝိပဿနာလို့နာမည်ပေးလိုက်တာเนาะအဲ့တော့လိုရင်းတို့ရှင်ဝိပဿနာမှာဘုန်းကြီးတို့ပြိဿမြင်ရမယ်ရှုွက်သည်ဘယ်နှမျိုးလဲဒါတော့ပြည့်လက်လွတ်လို့မရဘူးเนาะပြန်ဆိုကြည့်မမြဲဆင်းရဲမမြဲဆင်းရဲယောဂါဆွဲယောဂါဆွဲပောက်ကွဲအနာတူလေသည်ပောက်ကွဲအနာတူလေသည်ညောင်းမကောင်းမှုညောင်းမကောင်းမှုပြာနာမှုမရှုသူစိမ့်မည်မရှုသူစိမ့်မည်ပျက်စီးသုံးညပျက်စီးသုံးညအနတ္တအနတ္တရှုရစတ္တမည်ရှုရစတ္တမည်မမြဲဆင်းရဲမမြဲဆင်းရဲယောဂါဆွဲယောဂါဆွဲပောက်ကွဲအနာတူလေသည်ပောက်ကွဲအနာတူလေသည်ညောင်းမကောင်းမှုညောင်းမကောင်းမှုပြာနာမှုမရှုသူစိမ့်မည်ပျက်စီးသုံးညပျက်စီးသုံးညအနတ္တအနတ္တရှုရစတ္တမီရှုရစတ္တမီရှုကဘယ်နှမျိုးအကျဉ်းချုပ်လိုက်တော့အနိစ္စအနတ္တမမြဲဘူးလို့မြင်ရမယ်ဆင်းရဲတယ်လို့မြင်ရမယ်ငါသဘောမဟုတ်ဘူးလို့မြင်ရမယ်အတ္တမဟုတ်ဘူးလို့မြင်ရမယ်ပေါ့အဲ့ဒီအမြင်နဲ့မြင်အောင်ဘုန်းကြီးတို့ပြိဿရှုမှတ်ပွားများအားထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိငိမ့်တဲ့နိဗ္ဗာန်ကိုလင်းမြန်စွာလွယ်ကူစွာနဲ့ကြင့်ကြံပွားများအားထုတ်နိုင်ကြပါစေကုန်သတည်းရရောက်မျက်မှောက်ပြုနိုင်ကြပါစေကုန်သတည်းလို့ဆုတောင်းရင်းနဲ့ပဲတရားဤကုန်းချုပ်ကြစို့ဗောဓိယပစ္စယဟောတုဣဒံသောပုံညမင်္ဂလံပုံညဘာကံသူလည်းဘန္တုပမောတံတုသတေဝကာနောမြတ်မြတ်သာကြည်ပါရမီရင်ကျူးဇာတိတုသရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂံမသပြန်ဟောကြား၍ပွားများကြင့်ကြံဟာမံကျုကဝါတို့ရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလေးအင်ကံတစဉ်ကိုပြန်ရှင်းသုကုတ္တပုယင်တံဗောရိညာဤပစ္စယဥပနိတယမိယသဖြင့်မောက္ခရာအကြောင်းကောင်းမြတ်တဲ့ထောက်ပံ့သည့်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣဒံပုံညဘာကိစ္စဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂံမသပြန်ဟောကြား၍ပွားများကြင်ကြံဖာမံကျုကဝါတို့ရသည်ကုသိုလ်ပုံညမင်္ဂလာဤပုဗ္ဗာကကိုလည်း
သတိဝကကဗာမနေသမြဝိနည်းအများစွာသတ္တဝါနန္ဒမန္တမြတို့သည်သူလဘံသူရွှင်လန်းကြည်မြေဝါကွားပုံစီတွေ့တကဲ့သို့ဣတိငွေစိတ်မှာထုံးရဲ့အိဋ္ဌယုံတွေ့တို့လောမောကြည်နုဣတိငွေစိတ်မှာထုံးရဲ့အိဋ္ဌယုံတွေ့တို့လောမောကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်တည်းသူလတာကိုစီကိုစီလုံးကြီးရဲ့จิตသာရှင်ပြေဝါလုံးမြတ်သူရယူကြကုန်ပြီ၍ပမောတံသူကိုစိတ်နဲ့ပြားလို့စားပြီးပြေကကြွယ်မှဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောတံသူလူပြည့်တဲ့မကနာပြည်မှာဆက်ွယ်လျက်ထဲ့နေပြမှာချင်းလုံးမပြသတဲ့ကဘာတုံအောင်တတဟုံတရားလျံမောက်ပြီလျင်ဝါမြဝန္တာပတ္တနာအောင်စုခါကပြုလို့သာဓုသောင်းနိုင်ကြပါစေကုန်တည်း